ဟာသာတျောဆောင်အောင်ရွေ့တိစုံမှုမှာအဓိကပါဝင်သူတွေဖြစ်တရားဆွဲခံထားတဲ့တန်ထွန်းအောင်ခေါ်တာကြီးအပါဝင်၃ယောက်ကိုအောက်တိုဘာ30ရက်ကအရှိပိုင်းခံတရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ်။ဒီရုံးချင်းမှာတော့တရားလူပြတပ်တည်နှစ်ယောက်ကိုစစ်ဆေးခဲ့ပြီးအဲ့ဒီနှစ်ယောက်ကတော့အခင်းဖြစ်ပွားခဲ့တဲ့သဝမ်းအန်တာတိန်မန့်ကတာဝန်ရှိသူနှစ်ယောက်ပဲဖြစ်ပါတယ်။အောင်ရွေ့တိစု
ဒီမှုနဲ့ပတ်သက်လို့ရုံချင်းနှစ်ချင်းနဲ့တရားလူပြတက်တဲ့၅ရောက်ဆစ်ဆေးပြီးသွားပြီဖြစ်ပါတယ်။